နေ့အတွက်သတင်းချင်းချုပ်ကိုတင်ပြပေးပါမယ်ရှင်။အီရန်သမ္မတဟက်ဆန်ရူဟာနီအနေနဲ့အမေရိကန်ပြည်ထောင်စုကိုဘက်တော်မှမချိန်ချောက်ဖို့သမ္မတဒေါ်နယ်ထရမ့်က Twitter လူမှုကွန်ရက်ကနေတဆင့်ပြင်းပြင်းထန်ထန်သတိပေးလိုက်ပါတယ်။အမေရိကန်နိုင်ငံသားရဲ့ဝန်ကြီး Mike Pompeo ကအီရန်ခေါင်းဆောင်တွေကိုဝေဖန်ထားတဲ့မိန့်ခွန်းပြောကြားအပြီးမကြခင်မှာပဲသမ္မတထရမ့်ကအဲ့လိုပြောကြားလိုက်ကြပါအီရန်သမ္မတအနေနဲ့အမေရိကန်ပြည်ထောင်စုကိုဗတ်တော်မှမချိန်ချဖို့နဲ့နောက်တစ်ချိန်ချိန်ချမယ်ဆိုရင်တမိုင်းမှာဘက်တုံးကားမှမချုံဘူးတဲ့နောက်ဆက်တွဲအကျိုးဆက်တွေနဲ့ရင်ဆိုင်ရနိုင်တယ်။အချက်ဖတ်မယ်တက်ပြစ်မယ်ဆိုတဲ့အယူဆတဲ့စကားလုံးတွေနဲ့ချိန်ချမှုတွေကိုလက်ခံမဲ့နိုင်ငံမဟုတ်ဘူးဆိုတာနဲ့အီရန်ကိုသတိထားနေထိုင်ဖို့သမ္မတထရမ့်ကဒီတင်းငွေတွေနဲ့တောင်းပိုင်မှာသူ့ရဲ့ Twitter ကနေတဆင့်ရေးသားခဲ့တာဖြစ်ပါရဲ့ရှင်။ Syria နိုင်ငံကစစ်ဖြစ်နေတဲ့ဒေသကWhite Helmet လို့ခေါ်တဲ့ခမောက်ဖြူကယ်ဆယ်ရေးလုပ်သားတွေနဲ့မိသားစုဝင်တွေစုစုပေါင်း422ယောက်ကိုစနေနေ့ညပိုင်းမှာအစ္စရေးကကဲထုတ်ပြီးတော့ဒီအစ္စရေးရဲတပ်ဖွဲ့နဲ့ကုလသမဂ္ဂတို့ချန်ရန်လိုက်ပါပြီးဘက်စကားတွေနဲ့ဂျော်ဒန်နိုင်ငံကိုပို့ဆောင်ပေးခဲ့ပါတယ်။ကယ်ဆယ်ရေးလုပ်သားတွေဟာအရက်သားတွေဖြစ်ကြတယ်လို့အစ္စရေးကာကွယ်ရေးတပ်ဖွဲ့ကပြောပါတယ်။သူတို့မှာအသက်အန္တရာယ်ရှိနေတဲ့အတွက်စီးရီးယားတောင်ပိုင်းဆင်ပြေပြင်ကနေကဲထုတ်ခဲ့တာဖြစ်ပြီးတော့အစ္စရေးနိုင်ငံကိုဖျက်ပြီးပေးတဲ့တဲ့စီးရီးယားနိုင်ငံသားတွေကိုရွှေ့ပြောင်းတဲ့ထုတ်ပေးတာဟာလူသားချင်းစာနာတဲ့အရင်တုန်းကတခါမှမရှိခဲ့ဘူးတဲ့ထူးခြားတဲ့လှုပ်ဆောင်မှုဖြစ်ပါတယ်လို့ Israel ကာကွယ်ရေးဌာနက Twitter မှာရေးထားပါတယ်ရှင်။ကုလသမဂ္ဂလူ့ကျိုးရေးကောင်စီမှာမြန်မာအရေးတကပိတ်ဆွေးနွေးပွဲတရက်ကိုဒီကနေ့ကျင်းပဖို့ရှိနေပြီးတော့ဒီဆွေးနွေးပွဲမှာဒီမြန်မာနိုင်ငံကိုနှစ်ကြိမ်သွားရောက်ခဲ့တဲ့ကုလသမဂ္ဂအတွင်းရေးမှူးချုပ်ရဲ့မြန်မာနိုင်ငံဆိုင်ရာအထူးကိုယ်စားလှယ်တမ်းအမတ်ကြီးခရစ်စတင်းရှရနာဘူဂနာကသူ့ရဲ့မြန်မာနဲ့ဘင်္ဂလားဒေ့ရှ်နိုင်ငံခီးစင်တွေအတွင်းရှာဖွေတွေ့ရှိချက်တွေကိုလုံခြုံရေးကောင်စီကိုအစဉ်ကန်တင်ပြမှာဖြစ်ပါတယ်။ရွှေငြာဒုက္ခသည်တွေနေရပြန်နိုင်ရေးမြန်မာအစိုးရနဲ့ MOU နားလည်မှုစာချုပ်လွှာလက်မှတ်ရေးထိုးထားတဲ့အခြေအနေတွေကို UNHCR ကုလသမဂ္ဂဒုက္ခသည်များဆိုင်ရာလက်ထောက်မဟာမင်းကြီး Volker Turk ကလည်းဗီဒီယိုတယ်လီကွန်ဖရင့်နဲ့တိုက်ရိုက်အစဉ်ကန်စာတင်ပြမှာဖြစ်တယ်လို့ကုလသမဂ္ဂဖွံ့ဖြိုးရေးမှု Agency UNDP ရဲ့ကိုယ်စားလှယ်တအူးလဲဒီဆွေးနွေးပွဲကိုတက်ရောက်အစဉ်ခံပါပါ။သတင်းချင်းချုပ်ကိုတင်ပြခဲ့တာပါရှင်။